အားလုံးပဲမင်္ဂလာပါခင်ဗျာအတန်းစာအုပ် YouTube Channel လေးမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆရာကြီးဇဝနာရဲ့စူးပေပါဝင်တဲ့ဆေးလက်ကင်ဘွားဆိုတဲ့ဝတ္ထုလေးဖြစ်ပါတယ်စာချစ်သူများအားလုံးနားတော်တာဆင်ပေးကြပါခင်ဗျာဆေးလက်ကင်ဘွားလက်ကင်ဘွားသည်ကိုလက်တန်ရှိမှုအတွက်လိုအပ်သောအသုံးဆောင်ဟူ၍စူးပေစိတ်ထက်၌အတိအမှန်မပြုခဲ့ခြင်းစုပီအဖို့လက်ကင်ဘွားဤအသုံးဝင်ခြင်းမှာမိနှိတ်ဆက်ကိုအလွယ်တကူမရှိသည့်အခါအစာတုံရန်ဖားရှင်ကိုထည့်၍ထုတ်ပို့ရန်အတန်းထဲတွင်ဆရာပြနေသောစာကိုစိတ်ဝင်စားသည့်အခါကြွက်ရုပ်လို၍ကစားရံများသာဖြစ်ပေ၏ထို့ကလည်း၍အချာဤအသုံးဝင်လက်ကင်ဘွားဆိုသည်မှာ4000ဇဒန်ရှိသောအဝတ်ကလေးဖြစ်၍တရံရော့အခါကဖြူဖြူပွေးပွေးရှိခဲ့သည်ဟူ၍သာစုပီနားလည်ကလေးသည်တို့ရတွင်လွန်ခဲ့သည့်တနေ့ကရဲဘော်ဤဆိုသည်ပိုးလက်ကင်ဘွားတစ်ခုရခဲ့လျာထိုတရင်ကိုကြားရသည့်ခါတွင်စိုးပေစိတ်ထက်၌မနာလိုဖြစ်ခဲ့မိလေသည်ပိုးလက်ကင်ဘွားဆိုတာဘာတုံးချလို့လဲမိမရှာရိသာကင်တာဟုစိုးပေကတယော်လိုက်တော့လေဤစိုးဤလက်ကင်ဘွားကိုတီတီချာချာတွေ့ရသည့်ခါမကောင်းကြောင်ပြောစရာမရှိအောင်ရှာမြိုက်အောင်ဖြစ်နေလေ၏လက်ကင်ဘွားဟုဆိုတော့လေတာမန်အိတ်ဆောင်မျိုးမဟုတ်ပဲလေစည်းအဖြစ်တုံးချနိုင်သောလက်ကင်ဘွားတစ်ခုဖြစ်လျက်စိုးပေစိတ်ထက်၌လက်ကင်ဘွားတစ်ထည်သည်အကြီးဆုံးမြင်းများရှိလိမ့်မည်ဟုထင်မှတ်ထားခဲ့သည့်တက်ပို၍ကြည်နေသည်ကိုတွေ့ရလေ၏ထို့သောကြည်ုံများသာမဟုတ်ဘဲအယောင်သွေးမှလည်းစုံလာသည်ဘေးပလဲတွင်ဒေါမီကွက်ကဲ့သို့လှပသောအကွက်ဆန်းကလေးများရှိ၍အလယ်၌နေကြပန်းပွင့်ကြီးကဲ့သို့ချဲ့လဲထားသည်မှာနှစ်သက်ဖွယ်ရာရှိလာပေ၏ဤဆုထုတ်ပြသောလက်ကင်ဘော်ကိုကြည့်၍ရဲဘော်အလုံးစီတဲ့တွင်စွဲမှန်ခြင်းဖြစ်မိကြတော့လေထုံးစံအတိုင်းအကြောင်းရှာ၍ဝေးပန်းခြင်းကမကင်းသေးခြင်းအလကခေါ်တော်စင်ကြီးပါဟုတာတော်ဦးကစာရွေးဆို၏ဒါလလက်ကင်ဘွားတလောက်ကြည့်ရခေါင်းပေါင်းပဲဖြစ်ရမယ်ဟုမောင်မောင်ကထင်မြင်ချက်ပေး၏ခေါင်းပေါင်းတော့တလောက်မကြည့်ပါဘူးကွာဒါအဲ့ရခင်းကြီးပါဟုစုပေကသုံးဖြတ်လိုက်၏အဝင်ကမူငြေ၍နေလေ၏လက်ကင်ဘွားရှင်ဤစုကဤမြတ်လောက်သာမိမိလက်ကင်ဘွားပေါ်၌ပြောစရာရှိနေသည်ကိုတွေ့ရ၍စိတ်သက်သာရာရသွားလေ၏ဦးတမတက်ရေမောလောင်ပြောင်ခြင်းမရှိရသည်ဟုပင်ကျဉ်နှံ့မိပေသည်ထို့သို့လောင်ပြောင်ရှုချခြင်းမရှိသည်မှာမိမိလက်ကင်ဘွားပေါ်တွင်အထင်မြင်မသေးကြ၍ဖြစ်သည်ဟုတွေးမိလေတော့သည်ထို့ကြောင့်လည်းခဏခဏထိုလက်ကင်ဘွားလေးကိုထုတ်၍ထုတ်၍ဟန်ကြွားလျက်နေတော့၏နောက်တစ်နေ့အဝင်းကလည်းပိုးလက်ကင်ဘွားတစ်ထည်ယူလာကဤစုကိုအားကြမခံကြွားလုံးထုတ်ပြန်လေတော့သည်အဝင်းလက်ကင်ဘွားမှာလည်းဤစုလက်ကင်ဘွားလောက်ပင်ကြီး၍တရုတ်ပိုးပေါ်တွင်တရုတ်ငကားကြီးများရောင်းဆောင်ချယ်လျက်လှုပ်တာသဖြင့်နှစ်သက်မမောစရာတစ်ခုပင်ဖြစ်ပေ၏ဤသို့ဤဆုံးနှင့်အဝိန်းတို့မှာရောင်စုံပိုးလက်ကင်ဘွားအတိအကျကြာ၍ခေါင်းဆောင်လုပ်နေသောစုပေမှာကြွားစရာမရှိဖြစ်လျာခေါင်းဆောင်ဤဂုံတိကရှုပ်၍နေလေတော့ဤထို့သို့ဂုံရှုပ်မသွားအောင်လုံနိုင်ဖို့ရန်စုပေအဖို့ဤစုတို့ကဲ့သို့ရောင်စုံပိုးလက်ကင်ဘွားတစ်ထည်ရအောင်စူးစားရှာဖွေရဖို့အရေးကြီးလာလေ၏ထို့သို့ရနိုင်ရန်မှာမိမိဗန္ဒာ၏အင်းအားနှင့်ကဂီတိနေမြမဖြစ်နိုင်ကြောင်းကောင်းစွာသိသဖြင့်တိမ်လုံးတွင်မိမိအားအထားဆုံးဖြစ်သောမိခင်ထံသို့ရှေးဥသာချင်းကြရလေ၏ပေါ်ဝါပြူကမကောင်းပါဘူးမိမိယာစုပေမိခင်သည်အဝိချုပ်နေရမှအေးဟုစုပေအားလက်မကြည့်ပဲပြောလိုက်လေ၏ကျွန်တော်ပြောနေတာလက်ကင်ဘွားကိုပြူကိုပြောနေတာဩလက်ကင်ဘွားကိုပြောနေရလားလက်ကင်ဘွားဆိုရင်အပြူကအကောင်းဆုံးပဲပေါ့လူလေးရဲ့ရောရဖွေးရတာလွယ်တယ်ဒိုဘီပြေးလိုက်ရင်ဖွေးနေရပဲမင်းလက်ကင်ဘွားတစ်ခုသာညစ်ပလွန်လို့ခဝါသင်ငုံရမယ်ပိုးလက်ကင်ဘွားသာပြီးမကောင်းဘူးလားမိမိရဲ့အဖိုးလဲတန်နေကြည့်လို့လဲလားပေါ်ဝါပြူကြီးကြည့်နေရတာမျက်စီရဲ့တိတ်ဆူတာပဲကြာရင်ကျွန်တော်မျက်စီကန်းလိုက်မယ်ပိုးလက်ကင်ဘွားတစ်ထည်လောက်ဝယ်ပေးပါမိမိရဲ့တော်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 မင်းနဲ့ပိုးလက်ကင်ဘွားနဲ့မတန်ဘူးပိုးလက်ကင်ဘွားဆိုတာညင်ညင်ပပတ်ကန်းရတာမဟုတ်ဘူးကျွန်တော်ညင်ညင်ပပတ်မကန်ပါဘူးမိရဲ့ကြည်လက်ကင်ဘွားသာအဖို့မတန်လို့ညစ်ပတ်အောင်ကန်တာပိုးဆိုရင်ကောင်းကောင်းကန်ပါပါဗျကြည်လက်ကင်ဘွားဆိုပေမဲ့မင်းကန်ရတာကမာစရိတ်အချောသားကြီးမောင်ရဲ့မာဇရိတ်ကပိုးမှမဟုတ်ပဲပိုးလက်ကင်ဘွားအယောင်လာလာလေးဝဲပြပါမေရဲ့များများမဟုတ်ပါဘူးတထဲလောက်ရရင်တော်ပါပြီမေရဲ့တထဲမပြောနဲ့တစတောင်ဝယ်မပြီးနိုင်ဘူးဒီလာထဲမှာအင်ကြီးနဲ့ဘောင်းမီတဲ့ဝဲပေးရပြီသူများဘောင်းမီတထဲဆိုရင်အကြာကြီးဝေးရတယ်မင်းမှာဖင်လျှော့စီရတာနဲ့ပဲကြကြောက်မခံဘူးဒီလာထဲမှာမင်းအတွက်နောက်ထပ်ဘာမှအကုန်မခံနိုင်တော့ဘူးဆိုပြီးမှမိခင်ထံတွင်အရင်နေရတဲ့ဖြင့်ဖခင်ထံအယူခံဝင်ရန်အကြံရလေ၏မိခင်မှာအိမ်သုံးစည်းကိုကမ်းရတဲ့ဖြင့်မိမိအတွက်ယကူလာအကုံကြများသည်ကိုသိနေတော့လေဖခင်မှာထိုအကြောင်းကိုမသိနိုင်ဘူးယူဆ၍ရဲဝံစားပင်ဖခင်ထံသို့
ချင်းကလေး၏စိုးပေဖခင်သည်စိုးပေချင်းကလာသည်ကိုဂရုမပြုမိဘဲဖတ်နေသောဒင်းစာနေသာအာယုံဆိုင်နေလေ၏လက်ကင်မွားဖြူရီကအစာတုံးကသာတန်ရှင်းလာနောက်တော့ညစ်ပတ်လာတာကြီးပဲအဖေရအေးဘောကလက်ကင်တုတ်တီပြောနေရမှုပါဘူးဖေရလက်ကင်ဘောအဖြူတီကိုပြောနေတာပါအဖြူကြီးအမြဲကင်နေရတာကြီးငွေစရာကောင်းပါလေလူများဓမင်းမျိုးကြီးတက်တက်လို့မစနိုင်နိုင်ဘူးမဟုတ်လားတခါတလေတော့လေအုံဓမင်းကလေးဓမ္ပေါဓမင်းကလေးအပြောင်းလဲစားကျင်သေးတာပဲလေမင်းစားကျင်တာမင်းမေသွားပြောကြည်ငါချက်ကျွေးနေရမဟုတ်ဘူးလေကျွန်တော်ကစားကျင်တာတွေပြောနေရမဟုတ်ဘူးမစားခြင်းပဲနဲ့တံပေါက်တွေအုတ်မင်းတွေဘာကိစ္စပြောနေရတာလဲပိုးလက်ကင်ဘွားလိုချင်လို့ပြောနေတာဖေရပိုးလက်ကင်ဘွားနဲ့အုတ်မင်းနဲ့ဆိုင်လို့လားဥပမာပြောနေရပါမင်းကကအခုတမျိုးအခုတမျိုးအင်မတန်ချုပ်တယ်တော်တော်တော်မင်းရမယ်လွတ်ရကြွတော့ပြီးကစားခြင်းဒီနားမလားနဲ့ငါစားဖက်ပြက်တယ်စူပေမှာဗန်နာကြီးအတွက်အားကိုးစရာရှိသူနှုတ်စလုံးဤငင်းပယ်ခြင်းခံရသဖြင့်ပိုးလက်ကင်ဘွားရရှိရအတွက်မျော်လင့်ချက်ကင်းမနေသည်ကိုသိရတော့လဲစိတ်မလျှော်သေးပဲရနိုင်သည်နီလန်ရှိသည်မြတ်ကျန်စီစိတ်ကူးကြည့်လိုက်ရတခါကအကိုမောင်းတင်လက်ထက်တွင်ပိုးလက်ကင်ပေါ်တည်းတွေ့ရဖူးသည်ကိုတတိယလေ၏သူဖြစ်၍စုပီသည်မောင်းတင်အခန်းထဲသို့ဝင်ရောက်သွားပြီလင်မောင်းတင်တစ်တောက်ကိုဖွင့်၍လှန်လော့ကြည့်ရှုရာပိုးလက်ကင်ပေါ်တည်းကိုတွေ့ရသည်ဖြင့်ဝမ်းသာလုံးစုကအသက်ကိုပင်မှန်အောင်မရှိနိုင်ဘဲဖြစ်သွားလေတော့၏မောင်းတင်လက်ကင်ပေါ်မှာဤစွန့်နှင့်အဝိန်တို့၏လက်တွင်တွေ့ရသည့်ပိုးလက်ကင်ပေါ်ထက်ပို၍ကြည့်ပြီးပိုးသားလည်းကောင်းစီကိုတွေ့ရ၏အယောင်သွေးမှလည်းပို၍စုံလင်းစုပြေလာလေသည်စုပြေသည်ထိုလက်ကင်ဘွားကိုမိမိအိတ်ထဲသို့နှီးမြန်စွာသွတ်တက်လိုက်ပြီလင်မောင်တင်အဝိစားများကိုချီရလက်ရမပြက်စေရအောင်နေရာတကြားထား၍တစ်တာကိုပြန်၍ပိတ်ထားလိုက်လေ၏တို့ရတဲ့စုပြေသည်ရုတ်တရက်အခန်းထဲမှထမသွားသည်ပဲမောင်တင်သဘင်ဖြစ်သည့်အခါကြီးသည့်မန်ရှိတွင်ရက်လျက်ပိုးလက်ကင်ဘွားကိုမိမိအိတ်ထဲမှထုတ်၍ပြန်ကကိုနဲ့ရှင်းကပ်ပြီလင်မှန်နဲ့တွင်ကြည်ရင်ကျဉ်နှံ့နှစ်သိမ့်နေလေ၏ထိုခိုက်တွင်အခန်းထဲသို့ဝင်လာသောခြေတံကိုကြားရ၍လက်ကင်ဘွားကိုဝက်ကလှည့်ကြည့်လိုက်ရ။မောင်တင်ဖြစ်နေသည်ကိုတွေ့ရလေ၏။ဟေးမိငါခန်းထဲဝင်ဘာမွေးနေရလဲ။မောင်တင်ကမတင်ငါသောမျက်နှာဖြင့်အခန်း၌ဟိုဟိုတီတီလှည့်ကြည့်ရင်းမေးလိုက်လေ၏။ကျွန်တော်အခုပြည့်စီတီဘာမှမွေးနောက်ထားတာမရှိဘူး။နှုတ်မင်းဘာလုပ်နေရလဲ။အခုစီကလက်ကင်ဘွားတစ်ထည်ငါမလို့ပါ။ဒါပေမဲ့အဖိုးတန်လက်ကင်ဘွားအဖြူကိုကျွန်တော်မတောင်းပါဘူး။အဖိုးအကူမတုံးမဲ့ထားတဲ့ပိုးလက်ကင်ဘွားအဟောင်းလေးကိုပဲလိုချင်တာပါ။မောင်တင်သည်စိုးပေဘာလုပ်ထားသည်ကိုရှိမိလာကဘယ်ပိုးလက်ကင်ဘွားလဲပြန်စမ်းမအောင်ဟုမိလိုက်လေ၏စိုးပေသည်မိမိအားမောင်တင်ကအမိဖမ်းသည်ကိုမရိပ်မိဘဲတတိလကဟောရလေးပါဗျာဟုဆို၍ဝတ်ထားသောလက်ကင်ဘွားကိုထုတ်ပြလိုက်မိလေ၏ဤတွင်မောင်တင်ကလက်ကင်ဘွားကိုစက္ကနဲဆိုလိုက်ရဘာရမလဲတာဝတ်ရာမင်းလောက်တော့ငါလဲပါသေးတာပဲဟုအောင်မြင်သူ၏အပြုံဖြင့်ပြောလိုက်လေ၏ဒီလက်ကင်ဘွားလေးကိုကျွန်တော်ခဏငါပါအခုလိုချင်တာလုပ်ပေးပါမယ်မင်းဘလောက်ပေးမလဲအခုတော့ကျွန်တော်မှပတ်စံမရှိသေးဘူးကိုရနောက်တော့ပတ်စံပေးပါမယ်နော်အခုအတော်တည်းမှာဘာဖြစ်ဖြစ်အခုခိုင်းနေတာခိုင်းမှာလုံမပေးတော့အခုပြောချင်တာပြောလက်ကင်ဘွားလည်းမပေးနဲ့ငါလက်ကင်ဘွားကိုမင်းဘလောက်ပေးမင်းဘလောက်ပေးပေးဘာလို့ပေးပေးငါမပေးဘူးမင်းလိုချင်ရင်အင်းချထားတဲ့ဆေးလက်ကင်ဘွားကိုရှာလိုက်ခဲ့ငါပေးမယ်မောင်တင်သည်အကယ်ပင်ဆေးလက်ကင်ဘွားနဲ့လဲလို့ရမို့ဖဲစိုးပေမဆန်းဆောင်နိုင်သည့်အရာကိုပြောလိုက်ခြင်းများသာဖြစ်တော်လဲစုပီယာမူမောင်တီစကားတိုင်းယုံကြည်လိုက်လေသည်အခုတကယ်ပြောတာလားအေးပါမင်းသာရအောင်ရှားလာခဲ့ပါမင်းရှားနိုင်လို့မှငါမပေးနိုင်ပဲရှိပါမလားကွာစုပီသည်လက်ထက်ရောက်ပြီးမှပြန်ထွက်သွားသောလက်ကင်ဘွားကိုနှစ်မျောတတရင်အခန်းထဲမှထွက်လာခဲ့လေ၏စုပီအဖို့ဆေးလက်ကင်ဘွားရဖို့ရင်မှဘဲစီဘဲရဲ့တို့တွားရောက်ရှာဖွေရမည်နည်းဟုမကြံစီအားသေးပဲဆေးလက်ကင်ဘွားဆိုသည်မှာဘဲကဲ့သို့သောအရာဖြစ်သည်ကိုဥစားစုံစမ်းသိရှိဖို့ရန်ပထမအရေးကြီးနေပြီ။ထို့သောဆုံးသရင်၌စိုးပေအာကိုရသူမှာမောင်မောင်ဖြစ်သည့်အတိုင်းမောင်မောင်ကိုလိုက်၍ရှာရလေတော့၏။ဟေးမောင်မောင်အင်းချထားတဲ့လက်ကင်ဘွားကိုမမြင်ဘူးလား။ဒီလိုလက်ကင်ဘွားမျိုးတော့တခါမှငါမတွေ့ဘူးသေးဘူး။ဒါပေမဲ့အင်းချတာကိုတော့ငါမြင်ဘူးတယ်။ဘယ်မှာလဲ။အစီပိုင်းကလဲထောင်တဲ့အိမ်နားမှာဆရာတုပ်ဆိုတာမင်းသိလား။တီးသားပဲ။ तू ကမင်းညောင်ထိုးတဲ့ဆရာပဲလေ။စင်းဆရာမှမဟုတ်ပဲ။ तू လဲနာငယ်ခင်ပိတ်တီအဲစီနီအင်းနီထုတ်ပီနေတာအင်းလည်းချတတ်လို့ပေါ့သူစီသွားမင်းပူပီးတိမာပဲဆိုပေလေမောင်မောင်ဤချံပိချက်ကိုသဘောတူကဆရာတုတ်တန်းတို့အတူတခွလာခဲ့ကြလေ။ဘာလဲဟိမင်းတို့ထိုးဝင်းထိုးကျင်ကြလို့လားခံနိုင်မှလောက်ကြနော်မဟုတ်ပါဘူးကျွန်တော်တို့အင်းချတဲ့လက်ကင်ဘွားကိုမေးကျင်လို့
ဘာလဲကွာမင်းတို့ကငငယ်လေးတွေရှိသေးတယ်ပီယာစီတွေပါရေးဆောင်ပြီးနောက်ပိုးချင်နေကြပြီလားပီယာစီဆိုတာဘာလဲဗျကောင်မလေးတွေချီအောင်လုပ်တဲ့စီပေါ့ကွာခြေစီးတွေကအမျိုးမျိုးရှိတယ်လက်ဖွဲ့လည်းရှိတယ်ခုနကပြောသလိုလက်ကင်ပေါ်မှာအင်းချရင်လည်းဖြစ်တာပဲအင်းချတဲ့လက်ကင်ပေါ်ရှိရင်ကောင်မလေးတွေကြိုက်တာဖြစ်လားပီယာအင်းစီဆိုရင်ကောင်မလေးတွေကြံ့အောင်လုပ်နေတာပေါ့ခါရသိသိဆိုရင်ဓာပီဒုတ်ပီတနက်ပြီတယ်အဲ့ဒါဆရာကြီးလောက်တက်သလားငါဒီလန်လိုက်တဲ့ဆရာမမဟုတ်ပဲထိုးဝင်နေရုပ်တွေထိုးပေးနေတာဒါပေမဲ့မွေစည်းတော့ထိုးပေးနိုင်တယ်ဟင်အသားနာတယ်မထိုးချင်ဘူးဟုတ်မောင်မောင်ကပြောပြီးစုပေကအဲ့ဒီအင်ချတက်တဲ့ဆရာဘယ်မှာရှိသလဲဟုတ်မေးလိမ့်ဤမိန်းမတွေကပူပြီးခဲ့တယ်ကွကံဖျားเจ้าနဲ့ကတ်နေတဲ့เจ้าမှာနေလေရဲ့ဒါထက်မင်းတို့ကပါကစ္စတန်လူချင်းနေကြရလဲစုပေတို့မှာမိမိတို့တည်လို့တော့တရင်ကိုရပြီဖြစ်၍ဆရာတုတ်ဤစကားမဆုံးမိပါပင်လှဲ့ထက်ခွက်ကြလိမ့်ဤဟေးမင်းအမေတော့ကွာငါမလိုက်နိုင်ဘူးဟုတ်မောင်မောင်ကပြောတဲ့ဖြင့်ငါတယောက်တည်းတားတောင်ကောင်းသေးတယ်ဟုစူပီကပြောပြီးခွဲလိုက်ကြလိမ့်ဤစူပီသည်ကံဖျားเจ้าနှင့်ရှိရွှေကိုတော်နေတော့ဖုန်ကြီးအောင်လို့ရောက်သွားရတွင်ရွှေကိုတော်ကိုဖူးရန်လာသူအတော်ကလေးများသည်ကိုတွေ့ရလိမ့်ဤထို့သောလာကြသူများနဲ့ယောက်ျားများထံမိမအူကြီးကများပြီးအချို့မှာမြို့ထဲကကားနဲ့လာသူများဖြစ်ကြလိမ့်ဤထို့သောလာရောက်သူများမှာရွှေကိုတော်နှင့်တယောက်ချင်းတွေ့ကြရ၍အလဲကျတွေ့ဝရန်ကိုရွှေကိုရောဤကပ္ပယလို့သူဂရုံးပြောင်ပြောင်ဝတ်ဖြူစင်ကြယ်ဝတ်ထားသူတို့ကစီစဉ်ပေးရလိမ့်ဤတွေ့ဆုံရန်အချင်းကိုလည်းကန့်သက်ထားလျာအချို့တို့မှာထိုးနေဖို့တွေ့နိုင်ခွင့်များတော့၍ပြန်သွားရရသည်ကိုစိုးပေတွေ့လျာမိမိမှာမိသည့်နီးနေမှဝင်ခွင့်ရနိုင်သည်ကိုစဉ်းစားမိလိမ့်ဤတို့ဖြစ်သည့်လျောက်စိုးပေသည်ထိုးနေဖို့ရွှေကိုရောအားတနည်းနည်းဖြင့်မြင်ရနေတော်ပြီးဟုအောက်မိကအပြင်မှချောင်း၍ကြည်နိုင်မြင်နိုင်မိအပေါက်ကိုလိုက်၍ရှာလိမ့်ဤသို့သောရွှေကိုရောနှင့်တွေ့ဆုံခွင့်ပြုသည့်အချိန်ဆက်၍လာရောက်သူများပြန်ကုန်ကြသည့်တိုင်အောင်စုပြီးမှချောင်းကြီးစရာအပေါက်ရှာ၍မတွေ့သေးခြင်းထို့သောအားလုံးပြန်သွားကြသည့်အခါမှစုပြီးသည်ရွှေကိုရောအခန့်မှပြင်းပေါက်ဖွင့်လာသည်ကိုစုပြီးတွေ့ရလိမ့်ဤစုပြီးသည်လူရိပ်လူချီကိုကြည့်ပြီးလင်းချောင်းနီရန်ကိုတွေ့ကဲ့ရစ်တက်ကပြင်းပေါက်မှမျက်လုံးပေါ်ရုံများကောင်းတော်ပြီးအခန့်အတွင်းသို့ချောင်းရီကြည့်လိမ့်ဤထို့သောကြည့်လျက်တွင်စုပြီးအားတင်သည်လိုရွှေကိုရောလည်းပြတင်းဘက်ကိုလန့်ကြည့်မိကကလေးတယောက်ရဲ့မျက်နှာထပ်ပိုင်းကိုတွေ့ရ၍အံ့အားတင်နေလေဟိုက်ဟိုဟိုကလေးကဘယ်သူလဲဖေရလေရွှေကိုရိုးရဲ့အလံတကြားပြောလိုက်တဲ့အကြောင်းပြတင်းပေါက်နဲ့တချမ်းပေါ်နေသည့်စိုးပေမျက်နှာသည်ရည်ထဲတွင်ဖန်းကုန်သလိုပျောက်ကွယ်သွားလေ၏ကပ္ပယသည်ကမန်းကရန်ပြတင်းပေါက်စီသို့ပြေးသွားပြီးလျင်အပြင်ကိုကြည့်လိုက်ရမြည်သည့်ကလေးကိုမှမတွေ့ရဘဲရှိလေ၏အရေးမှန်လျင်အပြည့်တန်လာသောစိုးပေကထူးချင်းတွင်ကြောင်ဝင်းအပြင်ဘက်သို့ရောက်နေပြီဖြစ်လေ၏ဘဲကလေးမှလည်းမတွေ့ရဘူးဟုကပ္ပီယာကရွှေကိုရောကပြန်ရွှေ့ချောက်ဤကျိုးမျက်စိနဲ့တက်မြင်လိုက်ရပါလေကြည့်ပါဦးကိုရောစိတ်ထင်လို့ဖြစ်ပါလိမ့်မယ်ဘဲကလေးမှမရှိပါဘူးစိုးပီစူးချတော့မျက်လုံးများကသာမြင်အောင်လျက်ရှိကထိုမျက်လုံးကလေးများသည်ဟူချောင်းကချဟူချောင်းကချောင်းနေတယ်လို့လို့ဒီတောင်ကကြည့်နေတယ်လို့လို့ထင်မိလျက်သိရဲချောက်ခံရတဲ့ကဲ့သို့ရှိနေတော့ဤစိုးပီကတခါတည်းအိမ်သို့ပြန်မပြေးပဲကျောင်းဝင်းပြင်ပတ်မှာပုံရှိုးကွယ်ရှိုးချောင်းရည်နေလေ၏ထို့သောစောင့်နေတော်လဲအတန်ကြာတိတန်အောင်ရွှေကိုရောရဲ့အစကိုမြင်ရသဖြင့်ပြင်ရလင်ကောင်းမီလာဟုစိတ်ကူးနေစီမှာပင်ကပီယာလို့သူသည်ပလက်ကလထိုင်တလုံးကိုတည်လျက်ကျောင်းထဲမှထွက်လာပြီးဘာဒံပင်တပင်အောက်ခြာခင်းထားသည်ကိုတွေ့ရသဖြင့်မျောလင်းချက်ရှိနေသည်ကိုတွေ့ရ၍ဆက်လက်စောင့်ကြည့်နေမိတော်၏မကြာမီရွှေကိုရောထွက်လာပြီးလင်ထိုပလက်ကလထိုင်တွင်စီကရက်တလေးမင်းကြီးတောင်းရင်ဇိန်နှင့်မှိတ်နေသည်ကိုတွေ့ရလေ၏သူပေသည်ရွှေကိုရောကိုစီစီဆက်ဆက်အကဲခတ်ယူကြည့်လိုက်ရ။ခါးကြားတွင်ညှက်ထားသောလက်ကင်ဘွားကိုမြတ်သဖြင့်ဤကဏ္ဍစီလက်ကင်ဘွားဖြစ်ရမည်ဟုမှတ်ယူလိုက်လေ၏။ရွှေကိုရောသည်ခေါက်ဆက်စပြီးစီကရက်မိတ်လိုက်သဖြင့်ဇိန်ရစ်ကအိတ်ချင်လာသည့်အလျောက်ခါးကြားမှလက်ကင်ဘွားကိုဖြုတ်၍မျက်နှာပေါ်တွင်အုတ်ကအိတ်လီတော်၏။သူပေသည်ရွှေကိုရောအိတ်ပြောင်းနေကလက်ကင်ဘွားကိုအလစ်တုပ်ပြီးရန်ကြံရွေ၍ကြောင်ဝင့်အပြင်ဘက်မှခြံစည်းရုပ်ကိုရှိုးဝင်ပြီးလျင်ရွှေကိုရောနောက်သို့ချွတ်နှင်းသည့်ဟန်ဖြင့်ချင်းကပ်သွားလေ၏။နောက်သုံးလေးလမ်းလောက်လက်မိလျင်ရွှေကိုရောဤလက်ကင်ဘွားသည်စိုးပေလက်ထက်သို့ရောက်ရန်တည်ကြားနေပြီဖြစ်သည်။သို့သောထိုခိုက်တွင်ကြောင်းထဲမှပြန်ရီထွက်လာသောကပ္ပိယအရေးကိုမြင်လိုက်ရလျာထွက်ပြေးလျင်လည်းမိမိကိုမြည်ရတော်တော်မည်။ရှက်နေလျင်လည်းမိသွားမည်ဖြစ်သည်ဖြင့်ရုတ်တရက်အကြံရသည့်အတိုင်းဘာရန်ပင်မတို့အလင်းမြန်တက်လျက်ရလေ၏။ဘာရန်ပင်မအရွက်တီကိုဝေစားလာသည့်ဖြင့်စိုးပေကိုအောက်ကမမြင်အောင်ကာဝေပိထတ်တကဲ့သို့ရှိနေ၏။ကပ္ပိယသည်ရွှေကိုရောအတစုံတရာပြောရန်လာရာအိမ်နေသည်ကိုတွေ့ရသဖြင့်ကြောင်းနေသူပြောင်းဝင်သွားလေ၏။စုပီသည်ကပ္ပိယထွက်သွားတော့လဲအောက်သူပြန်မစင်းပဲ
သဖြင့်ပေါ်မှနေ၍ရွှေကိုရော၏လက်ကင်ပွားရအောင်ကြိုးစားခြင်းသည်ပို၍ဘေးအန္တရာယ်ကင်းလိမ့်မည်ဟုတွေးမိကထိုသို့ရအောင်လုပ်ဖို့ရန်နီးလန်းကိုရှာကြရတွင်မိမိအိတ်ထဲ၌အမြဲဆောင်လျှင်သောငါးများချင်းနှင့်ကြိုးကိုတတိယလေ၏ငါးများချင်းမှတကယ့်ငါးများချင်းအစ်စ်မို့ပဲတွေ့အပ်ကိုကောက်ထားသောငါးများချင်းများသာဖြစ်ပေ၏ထိုချိတ်ကိုကြိုးချပြီးလျင်သဖြင့်ပေါ်တွင်ကြိုးလျှော့၍ခြာကြည့်ရလက်ကင်ပေါ်ကိုလန့်ချိတ်ဆွဲနိုင်ရန်ကောင်းစွာမိနေသည်ကိုတွေ့ရလေ၏သောပေတပင်ပေါ်တက်၍ပုံကွယ်နေသည့်နေရာနှင့်ရွှေကိုရောအိတ်နေသည့်နေရာမှအပေါ်နှစ်ယောက်တက်တက်မို့ဖဲခက်ဆွေဆွေရှိနေသည့်ဖြင့်သိုးပေသည်ငါးများချိတ်ကိုနာယီချိန်တိကဲ့သို့လွယ်ကလက်ကင်ပေါ်ကိုချိတ်မိအောင်အတော်ကြိုးစားရလေ၏ကံအားလျော်စွာလက်ကင်ပေါ်ကိုချိတ်မိပြီးဗစုံစိတ်မြတ်တက်ကဲ့သို့အသာကလေးဆွဲရတွင်အိတ်၍မပြော့တပြော့ဖြစ်နေသောရွှေကိုရောသည်လေးတိုက်သည့်ဖြင့်လက်ကင်ပေါ်ကိုလက်နှင့်အုပ်ထားလိုက်သည့်အတွက်လက်ကင်ပေါ်ပါရင်မလာပဲရှိလေ၏ဒုတိယအချိန်ချိတ်မိပြန်ရပါလာတော်မူဖြစ်ပြီးမှငါးများချိန်လွတ်သွားပြန်လေ၏တတိယအချိန်တွင်မူစိုးပီသည်တအားတုပ်ရီဆွဲလျာငါးများချိန်သည်လက်ကင်ပေါ်ကိုလွတ်၍ရွှေကိုရော၏နေရွက်ဖြားကိုချိတ်မိကရွှေကိုရော၏ဇက်မှအမလီပြဟူသောအတန်နှင့်ရေရွတ်ဆဲဆိုသည်များထွက်ပေါ်လာလေတော့၏ရွှေကိုရောမှနာကျင်လာသည့်ဖြင့်မျက်စိမိတ်ပြီးညှိတွားနေစဉ်စိုးပီသည်ငါးများချိန်နှင့်ချိုကိုမြန်မြန်ဆွဲရလေ၏ရွှေကိုရော၏အော်တန်ကြ၍ကပ်ပြားလေကြောင်းနေမှပြေးလာလေ၏ကိုရောဖြစ်တာလေဖြစ်တယ်ကိုရောဘသူဘာလို့လိုက်တာလဲမသိဘူးကျုံနေရကြီးစားမအောင်ချီးတယ်မှာပဲနားလိုက်တာသွေးကလေးနည်းနည်းစွန့်နေတယ်ပိုးကောင်ကိတ်တယ်ထင်တယ်တယောက်ယောက်ကတခုခုလောက်အောင်လဲဒီနဲ့မှဘသူမှလည်းမမြဘူးကိုရောရဲ့ဘလူကောင်များပါလဲကြီးစားမအောင်မွေးဆိုရင်ခက်ရကြီးရဲ့မွေးမဟုတ်ပါဘူးကိုရောဒီအနားမှာကိတ်တက်တဲ့ပိုးကောင်မွားကောင်ပဲဖြစ်မှာပါနင်းုံနင်းုံပြုတ်စီသွားပြီးယူလိုက်အောင်မယ်ကပိယတီပြပြတလဲကျောင်းနဲ့ဝင်ပြီကပြုတ်စီဘူးယူလာပြီးရွှေကိုရော၏နရွက်ကိုပြုတ်စီလူပီလေ၏အမလေးဆက်လိုက်တာစုပေမှာကပီးယားနှင့်ရွှေကိုရောဖြစ်နေကြပုံကိုအလွန်သဘောချပြီးတက်ခိခိဖြစ်နေကရေသာမထွက်ရအောင်ဗဇက်ကိုမနှဲ့ကြိုးစား၍စိတ်ထားရလေ၏တို့ရတွင်စုပေမှာလက်အငြိမ်နေနိုင်ကပီးယား၏ထိတ်ပြောင်ပြောင်ကြီးကိုကြည့်ပြီးလက်ရလာကဘာဒန်သီးကလေးတစ်လုံးခု၍ကပီးယားထိတ်ကိုတောက်ကနေမအောင်ဖြစ်ချလိုက်လေ၏ကပီးယားလန့်လိုက်အုပ်ပြီးမှကပိယကလန့်អော်လိုက်ပြီးမှကတော့ပါကိုတော့ဟုဆိုလိမ့်ဘာဖြစ်တာတော့ကပိယသည်တပ်ပင်ပေါ်တော့မကြည့်ဟာတိရွက်တီအုံနေသည့်အတွက်တိကိုင်းကွယ်ထားသဖြင့်စူးပေကိုမမြပဲရှိလိမ့်ငါတို့ရတပ်ပင်ပေါ်လာလာပြီးအသေးတွေကိုကိုက်ချနေတာခေါင်းပေါ်လာကြလို့ပါကပိယလက်တွင်စူးပေသည်နောက်ထပ်တိတိတလုံးနဲ့ပောက်လိုက်ပြန်လိမ့်ကပိယသည်မျက်နှာရှုံ့ရေးသွားကတပ်ပင်ပေါ်တော့လှန့်ယူပြန်အနီးအပါတွင်ကြောက်ခဲရှာရီမတွေ့သဖြင့်ဖုံးကြီးဖက်တဲ့တစ်ဖက်ကိုယူပြီးတပ်ပင်ပေါ်တို့လှန့်၍ပြစ်လိုက်လိမ့်ဤစူပီသည်တိရွယ်များချမှဖောက်ဝင်လာတော့ဖက်တဲ့တစ်ဖက်ကိုလက်တစ်ဖက်နဲ့ဖမ်းယူထားလိမ့်ဤကပီယာဘယ်နဲ့လောက်တာလဲကျုပ်ဖက်နဲ့အပေါ်တင်းနေပြီမပူနဲ့ကိုတော့ပြန်ပြီးရအောင်ယူပေးပါမယ်ထို့သောကပီယာကရွှေကိုတော်ကလက်၍အပြော်တွင်စူပီသည်ကပီယာငယ်တဲ့ကိုချင်းပြီးဖက်နဲ့ကိုလွှတ်ချလိုက်လိမ့်ဤအဘာဖြစ်ပြန်တာတော့ဖနက်ပြန်ကြလာတာပါဆိုပြီးမှလုံးသားသဘောကျလာတဲ့ဖြင့်တကီးကြီးနဲ့တကိုယ်လုံးတိတ်တိတ်တောင်းရဲမြာတွင်ရင်းရိုင်ပြီးတစ်ကိုင်းငငယ်တစ်ခုကိုဆွဲပြီးတွဲလဲဖြစ်နေရကတစ်ကိုင်းသည်ဆိုပြီးကိုလေးတောင်မခံနိုင်ပဲဤပီလင်းချက်ပေါင်ဖဲ့ကြလိမ့်ဤကပီယာနှင့်ရွှေကိုရောတို့မှာတစ်ကိုင်းကျွတ်ကြတဲ့ဖြင့်လိုက်၍ထပီးကြပြီးကလေးတယောက်ကျလာသည်ကိုမြင်ရ၍အံ့အားသင့်နေဤဆိုပြီးမှတစ်ကိုင်းဆွဲပြီးတစ်ကိုင်းဤ၍ကျသည့်အတွက်အကြသက်သာတော်လဲချီတစ်ဖက်မြတ်သောသဖြင့်ယုတ်တိရမထနိုင်ရှိလိမ့်ဤကပိယသည်စူပီအားပွေထူနေနေပြီကဒူးပြဲသွားသည့်နေရာတွင်ပြုတ်စီလူပီရလိမ့်ဤဟောဒီကောင်လေးပဲထင်တယ်စောစောကချောင်းကြည့်ရဟိုရွှေကိုယ်ကဆိုလိုက်ရကပိယကဟုတ်လားမင်းချောင်းကြည့်နေသလားဟိုမေးလိမ့်ဤစူပီကခေါင်းခါပြလိုက်လိမ့်ဤနှုတ်မင်းဒီမှာဘာလာလို့တာလဲကျွန်တော်ဘာရန်ဒီတက်ခုနေတာရွှေကိုယ်ကဖြတ်၍သူဘာလုပ်နေလဲဆိုတာမင်းမြင်သလားဟိုမေးလိုက်ဤကျွန်တော်အဲ့လေတပီတော့ဘာသာနီးခုနေတာပဲဒူပြောတဲ့စကားတွေရောဘာမှမကြဘူးလားတပင်ဘောဟာကြားနိုင်ပါမလားဖေမင်းမှန်မှန်ပြောထို့ရီဘာလုပ်နေလဲထို့ရီဘာပြောနေလဲဆိုတော့ကိုမင်းကိုတရားရုတ်ကချောင်းခိုင်းလိုက်တယ်မို့လားတပီတော့အဲ့လေကျွန်တော်ဟုတ်ပါအောင်တပီတော့ကိုဘယ်သူမှခိုင်းနိုင်မှာမဟုတ်ပါဘူးဒူပြောတာတွေကိုနင်းနေပါပါတော့ကြားမှာပေါ့စုပီတီခေါင်းညိမိပြီးမှခေါင်းခါလိုက်လေမင်းကခေါင်းလဲညိခေါင်းလဲကဘာပြောနေရလဲစကားပြောတယ်တော့ကြားတယ်ဘာတွေပြောနေမှမသိပါဘူးရှိကတော့ဒီခါးကြားထဲမှာငွေတစ်ချက်ထုတ်ကမင်းကိုငွေတစ်ချက်ပေးမယ်ကြားတာရှိရင်လည်းဘာမှမပြောနဲ့မြင်တာရှိရင်လည်းဘာမှမပြောနဲ့ဟုဆို၍စူပီအာ
ငွေကိုပေးလိမ့်ဤစုပီတီငွေကိုလိုက်ရင်မယူဝဲနေတဲ့ဖြင့်ရွှေကိုတော့ကဘာလဲမင်းကငွေတစ်ချက်နဲတယ်ထင်လို့လားဟူမီကနောက်ထပ်ခါကြမှာနိုင်ပြန်လိမ့်ဤငွေပေးဖို့မလိုပါဘူးဒူးကအနာရှိကျင်လို့အဲ့ဒီလက်ကင်ဘွားမပေးနိုင်ဘူးလားလက်ကင်ဘွားကတော့အင်းချထားတဲ့လက်ကင်ဘွားပဲကွဒါပေမဲ့ချကျင်တာကြီးချထားတာတွေပါဟောင်းလေဟောင်းနေပြီရော့ရော့ရော့အဲ့ဒါနဲ့မင်းနောက်စီးမိုးဘိုးလဲယူသွားအောင်ပြီးတော့မင်းဒိုးစီမလားနဲ့ဟုတ်လားစုပီတီခေါင်းကြီးလေးရဲ့ရွှေကိုတော်ပီတီပစ္စည်းများကိုဝမ်းသာအားရလက်ခံလိုက်လိမ့်ဤစုပီတီအိမ်တို့ပြောင်းတီနဲ့တပြိုင်နက်အကူမောင်တင်ကိုရှာရမှာတွေ့ရတော့လဲသူ့ဤစကားရှိထားသည့်တိုင်မောင်တင်ပိုးလက်ကင်ဘွားကိုမိမိရလာတော့စစ်လက်ကင်ဘွားနဲ့လက်ယူယူလိုက်ပြီးလင်းအိမ်ကပြန်ထွက်ခဲ့လေ။အိမ်မအထွက်တွင်အိမ်တို့ပြန်လာတော့မောင်တင်နဲ့တွေ့ရ။ဟေးမိငါလက်ကင်ဘွားယူပြီးကင်ပြန်ပြီလား။သွားထားကြည်။ဟုတ်မောင်တင်ကအမိန်ပေးလေ။အခုဘာပြောထားသလဲ။အင်းချထားတဲ့ဆီလက်ကင်ဘွားနဲ့လက်မပြောတယ်မို့လား။ကျွန်တော်ရွှေကိုတော်ဘုန်းကြီးရဲ့ဆီလက်ကင်ဘွားကိုရအောင်ယူပြီးတော့အခုတစ်တာတွေထားခဲ့ပြီးသွားကြည့်ပါဦး။ဟေးဟုတ်လား။မောင်တင်အိမ်ထဲသို့ဂမန်ကရန်ပြေးသွားတွင်စိုးပေသည့်ပိုးလက်ကင်ဘွားကိုတရံရံဝှေ့၍ကင်လျက်ထွက်ခဲ့လေ။အတန်ကြာရှောက်မိ၍မိမိရှိခလန်းလန့်တွေရဲဘော်တယောက်မြတ်သဖြင့်မမောင်ကြီးဟေးမမောင်ဟုအော်လေးရဲ့လက်ထဲမှာပိုးလက်ကင်ဘွားကိုလှုပ်ပြလိုက်လိမ့်ဤဇဝနာ